သဘာဝနာယယုတ်တပြုတ်တတာယယောဂီဘာဝနာယစိတ်ကောင်းတိုးတဲ့ဉာဏ်ပညာတိုးတဲ့ဟူရာယုတ်တပြုတ်တတာယအာထုကျိုးပါအတုတ္တတိဖြစ်သောဝါလွန်စွာကျိုးပါအတုတ္တတိဖြစ်သောယောဂီယောဂီဤရိတ်သာတွင်ဝင်စားပါတော့ဒီကယောဂီပေါ့လေနောက်အာထုလို့ရှိရင်အညီကယောဂီမဟုတ်ဘူးအာထုတော့အာထုမှုလေးတစ်ချက်အာထုရင်တစ်ချက်သာအတွက်ယောဂီဖြစ်သွားပြီနောက်တစ်ချက်အာထုရင်နောက်တစ်ချက်သာတူယောဂီဖြစ်သွားပြီပေါ့အဲ့ဒါဘုန်းကြီးသမားသံဃာကြီးလှုပ်ထားပါတယ်ကိုယ့်ဘဝကိုနားလည်ဖို့ကိုယ့်ဘဝကိုနားလည်ပြီးတော့ကိုယ့်ဘဝကိုမြစ်ချိန်မပြပေါ့လေဓမ္မကိုယ့်ဘဝစဉ်းစားမိပြီးတော့ယောဂီဆိုရင်ဒီရွေးချက်နဲ့ဒီဟာပဲအာထုနေရမှာပဲအာထုမရှိနေရမှာပဲဆိုတာပေါ့လေကောင်းကောင်းကြည့်နားလည်ဖို့စာရေးကြည့်ပါလား။စိတ်ဉာဏ်များဒီအကြီးမြင့်မားဖို့ကြီးမြင့်မားဖို့ကျိုးစားနေလျင်ကျိုးစားနေလျင်ထိုးလို့ချင်းအမိတွင်ယောဂီဒီအကဲဆိုရမယ်စိတ်ဉာဏ်များစိတ်ဉာဏ်ကြည်ညင်မာဖို့ကျိုးစားမြေလျင်ထိုလူရှင်မိတွင်ယောဂီသည်စိတ်နေညာများကြည်ညင်မာဖို့ကျိုးစားမြေလျင်ထိုလူရှင်ဤတွင်ယောဂီသည်သိနေညာများဤမြင့်မာဖို့ကျိုးစားနေလျင်ထိုလူရှင်ဤတွင်ယောဂီသည်ကျိုးစားနေလျင်ယောဂီကြီးတယ်ဆိုတော့ဒီစကားကိုပြောင်းပြန်ပြန်လိုက်ပါမကျိုးစားရင်ကျိုးစားမှုမရှိရင်ဒါဖြစ်တော့ယောဂီမဟုတ်ဘူးတကယ်ယောဂီမဟုတ်ဘူးပေါ့သို့တော့အသွင်ကဆောင်ထားတာတော့ယောဂီတော့အသွင်ဆောင်ထားတယ်နော်ဟုတ်လားအသွင်ဆောင်ယောဂီတော့ဆိုတာပေါ့ပြီးတော့မလားအဲအသွင်းတော့ဆောင်ထားပြီးတော့ဟိုကြောင်ကြသွားပြီးတော့တွတ်တွတ်တွတ်ကြောင်ကြသွားပြီးတော့တွတ်တွတ်တွတ်အုပ်စုလိုက်ဟုတ်တယ်မလားအဲသွားတဲ့ခါလဲတွတ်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 ပြီးတော့ဟိုကြည့်လိုက်ဒီကြည့်လိုက်ဆိုတော့အဲ့ဒါပါလို့ကျိုးစားမှုရှိပါဦးမလားအဲကျိုးစားမှုမရှိတော့ဘူးအဲဒီကြားကဟိုကြောင်ကြီးကဘယ်လိုပဲဘယ်နာပဲစသည်ပေါ်လို့အပြည့်နေပါလိပြောမယ်ဆိုလို့ကြည့်ဒါရောကြည့်နေမှာပေါ့ဟုတ်လားသူ့မှာကျိုးစားမှုရှိတော့သူကျိုးစားနေတာကအဲ့ဒီမကောင်းတဲ့တရားတွေပွားဖို့ရန်ကျိုးစားနေတာကိုကောင်းတဲ့တရားပွားဖို့ဒီကောင်းလေးတွေတိုးတဲ့ကိုတိညာလေးတွေတိုးတဲ့ကိုမြင်မဖို့ဒါမဟုတ်တော့ဘူးသူဟုတ်ကဲ့လားကျိုးစားနေရင်ဤတွင်ယောဂီသည်တဲ့ဒါလို့ရဲ့မယ်အဲဘယ်ပုဂ္ဂိုလ်ဘယ်ပုဂ္ဂိုလ်တွေလဲလို့ဆိုတော့မှာတော့လူရှင်လူရောရှင်ပါပေါ့ဟုတ်တော့မလားလူရောရှင်တာထိုဆိုတဲ့ဟာကတော့ထိုထိုဆိုတာဒါကတော့မှုပြတဲ့သဘောမျိုးပါပဲကျိုးစားနေရင်ထိုးလူရှင်တဲ့လူကြောင့်ကျိုးစားလို့ရှင်ပါလိမ့်မယ်လူကြောင့်ဟာယောဂီပဲဟုတ်တော့မလားအမျိုးသားပဲဖြစ်အမျိုးသမီးပဲဖြစ်ဖြစ်အရှင်ဟဖြစ်တဲ့ပုဂ္ဂိုလ်ကလည်းကျိုးစားနေလို့ရှင်ပါလေသူလည်းပဲယောဂီပဲမကျိုးစားရင်သူလည်းယောဂီမဟုတ်ဘူးပေါ့ဟုတ်လားသူလည်းပဲခုနမိတိုင်းပေါ့ဟိုတစုဒီစုတွတ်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 ဒီလိုပဲဟုတ်လားအရေးသာခိုးနေလို့ရှင်ကြောင့်ခိုးနေလို့ရှင်ပေါ့လေဒါကပြီးတော့အကျိုးများအောင်ဆိုပြီးတော့အဲစောက်စောက်ထိမ့်ထိမ့်တဲ့ပုဂ္ဂိုလ်များဒီယောဂီကျင်းတဲ့ဤတဲ့ခက်တဲ့ထိုက်တာလေးပါပေါ့စိတ်ကောင်းလေးတိုးတဲ့အသိဉာဏ်လေးတွေလည်းပဲတိုးတဲ့ဆင်းတဲ့တစ်ဆင်းနဲ့တစ်ဆင်းတည်းပြီးတော့နောက်ဆုံး
မြင့်တာနေပါမျက်မှောက်ပြုပြီးတော့အပေလေးပါကလွန်မြောက်တဲ့ဒီအာဒီတိုက်တွန်းတဲ့ဟာလေးကကိုကမနာယူဘူးပေါ့ဟုတ်တယ်မလားအကျိုးများဆိုလို့ရှိရင်အကျိုးကြီးပွားလူလားလို့ပြောပါတယ်တော့သူကလက်ပြီးနေဆုံးပြီးဖို့သွားလို့ဟုတ်လားအိမ်မှာနေတော့သူအပြောစုံမခံရဘူးတဲ့ဒီရောက်မှအပြောစုံခံရတယ်အာချင်းချမိလိုက်တာတဲ့သူကဒီလိုကိုအဲ့ဒါမျိုးတွေကကြည့်သေးတယ်ဟုတ်ကဲ့လားကျိုးစားနေနေရဲ့ဆိုတော့သူတို့ကျိုးစားတာကကုနာလောဘဒေါသကြီးပွားဖို့ရတယ်ကျိုးစားတယ်လို့ပြင်းနေတော့ပဲယောဂီဟုတ်တော့အဲဘာကြီးကျိုးစားရမှာဘာကြီးဖြစ်မှာဘယ်လိုကြည့်ရကျတော့ဒါတော့ကြီးမြင့်မှာကိုတဲ့ကြီးသွားကိုဝရမလားမြင့်မှာသွားကိုနော်မြင့်တဲ့သွားကိုကျိုးတဲ့ကိုပေါ့ဟုတ်ကဲ့လားဘုန်းကြီးတို့တတိယမပြုတ်ပြင်းသင်ကိုယ်စိတ်နဲ့စိတ်ထားကိုကိုလိုအဲမြတ်စွာဘုရားသုဆုံးမကျေအတိုင်းအနန္တကြီးရှင်ဆရာတော်ဘုရားကြီးရဲ့ဩဝါဒအရာခံယူကျင့်သုံးမှုမရှိဘူးဆိုလို့ရှိရင်ဘုန်းကြီးတို့တကယ်စိတ်နေသေးတာလောဘဒေါသတွေလက္ခဏာဝင်ပြီးတော့စိတ်ကောင်းလေးတွေရှိတယ်လို့ဆိုနိုင်ပါမလားသိတဲ့နဲ့စိတ်နေသေးတာတွေတော့ရှင်းပါဘာလို့မှမလားလောဘစိတ်ခံရဒေါသစိတ်ခံရအငြင်းကြီးတွေဝင်ခါရတယ်ဆိုရင်သိတဲ့နဲ့စိတ်နေသေးတာပေါ့သိတဲ့ရင်မကြည့်ဘူးပေါ့ဟုတ်ကဲ့လားမကြည့်ဘူးဆိုလို့ရှိရင်မြတ်ပါမလားဒီလိုပေါ့ရုံညံ့တာပေါ့နှိမ့်ကြတာပေါ့ဟုတ်ကဲ့လားဒီမှာအထုတ်နေတယ်ဆိုတာဘာတို့အထုတ်တာတော့ကြီးမြတ်ပါဘူးတဲ့ကြီးသွားဘူးမြင့်မြတ်သွားဘူးစက်တန်းကျသွားဘူးတန့်ရှင်းသွားဘူးဟုတ်မလားနောက်ဆုံးဒီလိုသားကြီးပုံထားပြီးတော့ကောင်းရန်လာပြီပေါ့ဒီကောင်းလေးရောက်သွားတယ်ပြီပေါ့ဟုတ်ကဲ့လားအဲ့ဒီကြီးရဲ့ကျက်တယ်ရှိရတယ်ဘာတွေတော့ကြီးဖို့မြင့်ဖို့ကစိတ်မျိုးစိတ်ထားလို့ညာတဲ့အတိညာဟုတ်ကဲ့လားဒီနေ့သိတာလေးကြီးမြတ်သွားဖို့အတိညာလေးကြီးမြတ်သွားဖို့ဒါအတွက်ပဲအဲ့ဒါကိုဘာဝနာလို့ခေါ်တယ်ဟုတ်ကဲ့လားအဲ့ဒါမှတကယ်ယောဂီခေါ်တာအဲစာကအဲ့ဒီတိုင်းကြားတာပဲအဲ့တော့စာကညွန်တဲ့အတိုင်းလက်တွေ့နဲ့ပေါင်းစပ်ပြီးတော့ဘုန်းကြီးတွေကြည့်ကြတယ်သိကြပါစို့ဟောမယ်ဆိုသိစိတ်ထားတယ်ဟောဖောင်းတယ်လားတဲ့ဖောင်းမှုပေါ်မှာသိစိတ်ပါကတ်ခါလိုက်ပါလေဆိုတဲ့အတိုင်းကတ်လိုက်နေတယ်မလားဒီကိဖောင်းစကားစားပြီးတော့ဖောင်းဆုံးအဖြစ်ဆွဲဆွဲညံ့ညံ့ရှိနိုင်ရဲ့တွေ့စိတ်အားဆိုင်မှုတွေမပါဘူးလားပါတယ်အဲ့ဒီစိတ်အားဆိုင်မှုလေးကိုပါဠိလိုယောဂလို့ခေါ်တယ်တစ်ချက်စိတ်အားဆိုင်လိုက်လေကျင်အဲ့ဒီစိတ်အားဆိုင်မှုလေးဟာရှိမသွားဘူးလားမိမိတဏ္ဍာမှာအဲ့ဒီစိတ်အားဆိုင်မှုလေးပိုင်မသွားဘူးလားအဲအဲ့ဒါယောဂီခေါ်တယ်ဟုတ်ကဲ့လားဒါယောဂီခေါ်တယ်တဖာပြန်ပြီးတော့ပိန်ကြသွားတယ်ပိန်မှုပေါ်မှာသူစိုက်ပါကတ်ခါလိုက်ပါလေဆိုတဲ့အတိုင်းပေါ့လေဒီကလေးပိန်စားစားပြီးတော့တောက်တော့ဆုံးနေပြီပေါ့လေကျွမ်းမြဲစွာရှိနိုင်ရေးအတွက်စိတ်အားစိုက်မှုတွေရှိမသွားဘူးလားရှိသွားတယ်အဲ့ဒီရှိသွားတာမိမိတဏ္ဍာမလားသူကဘာတဏ္ဍာမလားအဲမိမိတဏ္ဍာမရှိသွားတော့မိမိတဏ္ဍာမဖြစ်တဲ့အခါမိမိပိုင်မဟုတ်ဘူးလားအဲအဲဒီကျိုးသားအထုပ်ကြီးလေးရှိသွားတာဒါယောဂီခေါ်တယ်အဲဒီကျိုးပါအထုပ်ကြီးပိုင်သွားတာဒါယောဂီခေါ်တယ်အဲ့တော့အာမထုပ်လို့ရှိရင်ပေါ်တိုင်းအာယုံမလို့စရာမှန်နိုင်ရေးတွေအထုပ်မရှိဘူးဆိုလို့ရှိပိုင်မမလားပိုင်ဘူးပေါ့မပိုင်လို့ရှိရင်ယောဂီမဟုတ်ဘူးအထုပ်မှုမရှိရင်အထုပ်မှုမပိုင်တော့ယောဂီမဟုတ်ဘူးပေါ့ဟုတ်ကဲ့လားနားနေလိုက်ယောဂီမဟုတ်တော့ဘူးပြောမလားအဲမနာပဲနဲ့ခုနလုံးလုံးစေပေါ်တဲ့အာယုန်လေးဒီပေါ်စဲလာပြီးတော့သုံးသုံးမြတ်ရှိနိုင်ရေးအတွက်အားသက်ကင်းနေလာတခါလေးဒီရှုွက်ပေါ်မှာစိတ်ကလေးရောက်သွားအောင်ပေါ့ဒါတော့မလားဖြီးသွားအောင်မိသွားအောင်တခါလေးတမဟုတ်လားသုံးသုံးမြတ်မှတ်မိအောင်အဲဒီပေါ်မှာစိတ်ကလေးစူးစီစီလေးဖြစ်သွားအောင်စူးစီစီဖြစ်ပြီးတော့သဘောမှန်လေးဒီကွက်ကလေးကွင်းကလေးရှင်းကလေးတတိတိသွားအောင်လို့ကျောင်းရက်ဆိုင်မှုတွေရှိနေတာအဲဒီကျောင်းရက်ဆိုင်မှုတွေရှိနေတာကျောင်းရက်ဆိုင်မှုတွေရှိရင်ယောဂီမရှိရင်ဘာဖြစ်တော့ယောဂီမဟုတ်ဘူးပေါ့ဟုတ်ကဲ့လားအဲကျောင်းရက်ဆိုင်မှုလေးရှိနေတော့စွစွမြဲမြဲမမှတ်မိဘူးလားတတိလေးလည်းပြတ်မလာဘူးလားတတိရှိတယ်ဆိုရင်တတိမဲ့တာဖြစ်ပါဦးမလားတတိမဲ့ရင်စိတ်အဆူရှိကျဲမဲ့မို့လားတတိရှိတော့ဒီမှာစွမြဲတဲ့တတိလေးကပေါ်လာတော့ဘာဖြစ်တော့စွမြဲစွာရှိနေတယ်ကွနာခေါင်းအာယုံလေးရဲ့ပိန်အာယုံလေးရဲ့မှာစိတ်ကလေးကไซเคิลไซเคิลซื้อเลยซื้อเลยตัดเลยตัดเลยจําไม่ได้หูล่ะดีคามาปีดีล่ะปีดีတော့กูเข้าใจมั้ยล่ะ
။ဟောကျောင်းကစိုက်တဲ့တွေ့တွေ့မြဲတဲ့တတိလည်းဖြစ်လာပြီ။ရှုရအောင်မစီလေးစိုက်ကြတော့လည်းတမာရီလည်းဖြစ်လာပြီ။မရှိဘူးလား။စဉ်းစားစားအဲ့ဒီစိတ်ကလေးကိုအဲ့ဒီစိတ်ကလေးကိုစဉ်းစားစားဘူဟာမြင်မြင်ဒီဟာမြင်မြင်ဟိုဟာကြားခြင်းဒီဟာကြားခြင်းဆိုတဲ့လောဘပါသွားသလား။လောဘကျင်းမသွားဘူးလားလောဘမကျင်းရင်စိတ်ကလေးဟာတည်တည်သွားမယ်ဘာဖြစ်လို့ညံ့သွားမယ်ရုပ်သွားမယ်အဲ့ဒါမှလားအနိစ္စသွားမယ်အခုလောဘမပါဘူးဆိုတဲ့ဒီစိတ်ကလေးဟာမခေါ်မလဲဟမ်အဲကြီးကျယ်တဲ့စိတ်ကလေးရှင်းမသွားဘူးလားစိတ်နေစိတ်သာတည်တည်နေတတ်တဲ့လောဘကလွတ်သွားတယ်ဆိုတော့မာပြီဆုံးတည်တည်နေစိတ်မဟုတ်တော့ဘူးကြီးကျယ်တဲ့စိတ်ဖြစ်သွားပြီလောဘကမြင့်တယ်မသွားဘူးလားမြင်မှမသွားဘူးလားဟောမြင်မှတော့လောဘကအောက်ဆဲမှချတော့ခါတဲ့တမအပေါ်ကျသွားတယ်လေကတိမြတ်တက်လိုက်တဲ့ခါကျတော့တစ်ချက်လှတဲ့လေလေးကြီးတစ်ချက်စာအတွေ့ကိုကအောက်ကျသွားသလားအပေါ်ကျတယ်သွားသလားအပေါ်ကျတယ်သွားတာဘောလောဘကလည်းလွတ်သွားတယ်အဲ့ဒါမှလားအဲမြင့်သွားတာအဲမြင့်မှတိုးတက်သွားတာတဲ့ဒီလိုကနေတိုးတက်သွားတာအဲ့ဒါမှလားအဲ့လိုချင်းတဲ့လောဘမပါသလိုထို့သူကမြက်တဲ့မုန်းတဲ့ဒေါသကိုပါသလားဟောအဲ့ဒါကလည်းလွတ်သွားတယ်မာနရောပါတော့မနာလိုမှုဝန်တုံမှုရောမပါဘူးဒီတော့ခိုင်းကြအပြေးဝါနဲ့အာတုနေတာဖြစ်တော့မယုံမကြည်သဘောရောပြီးတော့ဟုတ်ကဲ့လားဒီမှာစိတ်တက်တက်ကြွကြွနဲ့ကြောင်းမြတ်ဆိုင်ပြနေတယ်ဆိုတော့ပြစ်ပြစ်ကျင်းတွဲကြီးအဲ့ဒီသဘောကရောအဲ့ဒီဘောလည်းပါသေးလားပါတော့ဒီပေါ်မှာစိတ်ကလေးကတက်သွားတယ်ဆိုတော့ပြန့်နေတဲ့သဘောပါသေးလားဥပါနဲ့သဘောပါသေးလားဘာမှမပါဘူးဟုတ်လားစိတ်ကိုမြင့်သေးစေတတ်တဲ့နိစ္စစေတတ်တဲ့တရားစုတွေကလုံးပြီးတော့ဟောစိတ်ကောင်းလို့ရှိနေတာအဲ့ဒီစိတ်ကောင်းလေးဘာလို့တို့တိုးတက်တာတော့ခုနကကြောင်းရဆိုင်လို့ဟုတ်လားကြောင်းရဆိုင်တော့ဘာလို့တို့စိတ်ကောင်းလေးတိုးတက်လာတဲ့အကျိုးလေးမရဘူးလားဟုတ်ဘယ်လောက်ကောင်းလို့စိတ်လေးတွေတန့်ခြင်းလို့အပြည့်လေးတွေခြင်းလို့ဒုက္ခချာချင်းမလာဘူးလားအဲဒုက္ခချာဖြစ်လာတယ်အဲ့ဒါစိတ်ကောင်းတိုးတက်တာအဲ့ဒါပါဠိလိုပြောတော့ဘာဝနာလို့ခေါ်တယ်ဗျာဟုတ်လားဘာဝနာစိတ်ကောင်းလေးတွေတိုးတက်စီတဲ့အလုံးတဲ့စိတ်ကောင်းတိုးတက်စီဘူးလောက်ကောင်းတယ်အဲ့ဒီစိတ်ကောင်းလေးတွေတိုးတက်တာအာမထုတ်ခြင်းအာမဆိုင်ခြင်းတော့မရဘူးဟုတ်ကဲ့လားအဲ့ဒီဒီကောင်းလေးတိုးတက်ဖို့ရာအတွက်အားသိမှုရှိရင်အဲ့ဒီပုဂ္ဂိုလ်ကလည်းတို့ယောဂီနော်အားသိမှုမရှိရင်ဒီကောင်းလည်းမတိုးတက်ဘူးသိညာနေဘာဖြစ်တော့သေယုံပါလေဟောတယ်မလားနေကြတဲ့စိတ်ကြီးဖြစ်သွားတာသိခံရရတာပဲဒါယောဂီမဟုတ်တော့ဘူးဟုတ်လားအဲ့ယောဂီအတွင်းထောင်ထားနေမယ်လို့ဘာဖြစ်တော့ယောဂီမဟုတ်တော့ဘူးဒီလိုမလားအခုတည်းမှာယောဂီကအတွင်းထောင်ယုံနေဟုတ်ကဲ့လားလက်တွေ့အပြင်မှာထောင်ထားတယ်မလားအော်ထောင်ထားတဲ့အသွင်နဲ့ဟပ်မိအောင်တကယ်တည်းမှာယောဂီဟုတ်ကဲ့လားစိတ်ကလေးတွေကန့်ရှင်းပြီးတော့ကြည်လင်းပြီးတော့လာတော့အဲ့ဒါမှစိတ်နေစိတ်နေငြိမ့်ငြိမ့်စိတ်ရင်းစိတ်နေတယ်ဒါကြတဲ့မှာနှစ်တိအားတဲ့ဒီဒီသူ့အထိုက်လျောက်ပေါ်လို့ဟုတ်တယ်မလားသူ့အချိန်ခါလေးတခါတည်းဖြစ်လာတာပဲနောက်ရှုပါများလို့အစိုက်ပါများလို့ခုနတတိသမာဓိပေါ်လေအားဆိုင်ပြီးတဲ့အာယုံကိုစွန့်မြဲစွာရှုမိတဲ့တတိပြီးတော့စွန့်စွန့်မြဲရှုမိတဲ့အာယုံမှာအခိုက်အတန့်စိုက်စိုက်ကြတော့တဲ့တမာတိစိတ်ကိုပြတ်မသွားရအောင်လို့မှတ်တဲ့အာယုံတဲ့ဒါကြတဲ့တမာစုစုစည်းစည်းပေါ်လို့ဖြစ်သွားတဲ့တမာတိအဲ့ဒီဟာလေးတွေကအချိန်ကြာပြီးတော့အားတည်သွားလို့ရှင်ဆွေးကြပါစို့ခေါင်းသားလေးကောင်းမှုပေါ်တဲ့တောင်းရင်လုပ်တဲ့သဘောလေးပဲပေါ့တောင်းသဘောတင်းသဘောလှုပ်သဘောဒီတစ်ခါတစ်ခါတောင်းတဲ့သဘောလေးလည်းစိတ်ကလေးဆိုင်ကြတော့ဘာတိမလဲတောင်းတာမသိဘူးလားတစ်ခါတစ်ခါတင်းတာလေးပေါ်စိတ်ကလေးဆိုင်ကြတော့တင်းတာမသိဘူးလားတစ်ခါတစ်ခါရွေးချတဲ့သဘောပေါ်မှာစိတ်ကလေးဆိုင်ကြတော့ရွေးချတာမသိဘူးလားအဲတောင်းရင်လုပ်ကြရွေးသွားတဲ့သဘောလေးဆိုင်ကြတော့လို့ရှိရင်အဲ့ဒီဟာလေးကိုတိတိနေတာပါတော့ညာမဟုတ်ဘူးလားရှင်းညာမဟုတ်ဘူးလားအဲသမာဓိကြီးလို့မဆိုနိုင်ဘူးလားမမကံကဖြောင်းဖြောင်းတည်နေတာပဲဟုတ်ကဲ့လားညာလေးပြင်မလာဘူးလားဟုတ်ဖြစ်လာတယ်တောင်းသဘောတင်းသဘောလှုပ်သဘောလေးကတခုသူ့ကိုတည်နေတာလေးကတခုဆိုတာဒီလိုပဲကွဲမလာဘူးလားအဲပိန်သားလေးမလဲလေးကြီးရေကလေးတင်စားစားပြီးတော့တောက်တောက်ဆုံးနေသည့်စိတ်အားဆိုင်ပြီးတော့ဆွေးဆွေးငြင်းငြင်းရှိလို့ဒီပုံမှာစိတ်ကလေးစိုက်ကြသွားပြီဆိုလို့ရှိရင်ရောပြီးတော့ငြင်းပြီးတော့ရေချပြီးတော့ကြသွားတဲ့
သဘောလေးကိုဘာမှသိရမသိရဘူးလားအဲ့ဒါပါတော့ဉာဏ်ပညာမဟုတ်ဘူးလားဉာဏ်ပညာလေးလည်းတခြင်းတိုးမလာဘူးလားဟုတ်တိုးလာတယ်အဲ့တော့ခေါင်းနဲ့ပေါင်းနဲ့ပိန်နိုင်ပိန်နိုင်ဆွဲမြဲစွာကြောင်းရထားပြီးတော့ဆွဲမြဲစွာရှုလို့ရှုရအောင်လို့မှစိတ်ကလေးတိုက်ကြတိုင်းကြတိုင်းတောင်းတဘောတင်းတဘောလှုပ်တဘောရွေးတဘောဒီဘောလေးကြီးပိုင်ပိုင်ချာချာပြီးပြီဆိုလို့ရှိရင်အရှိကိုအရှိအတိုင်းကမှကွက်တိကျင်းလဲစွာမြင်လိုက်တာနဲ့ပဲရှုကြည့်ရှုစရာနဲ့ရှုတာရုပ်နဲ့နာအာယုံနဲ့အတိဒီနှစ်မျိုးပဲရှိပါလားဆိုတော့အဋ္ဌာဏ်လေးကျင်းမသွားဘူးလားအဋ္ဌာဏ်လေးကျင်းသွားတော့ဒီဟာလွဲရင်ပုဂ္ဂိုလ်တ attva ငါသူယောက်ျားမင်းမှမရှိဘူးမရှိတဲ့ဟာကိုအရှိလောက်တာဆိုအရှိကိုအရှိတိုင်းမြင်ရတော့မရှိတဲ့ဟာအရှိလောက်ထားတာအလွဲတွေပဲဆိုတော့ဘောလို့အလွဲတွေအပေါ်တွေကြည့်မြင်တဲ့ရှုပ်သွေးမှုဒိဋ္ဌိကလည်းလွတ်မသွားဘူးလားတက္ကဒိဋ္ဌိကလွတ်သွားတယ်ဟုတ်တယ်မလားဒါမှဉာဏ်လေးနဲ့တိုးတက်လာတာဟုတ်တယ်မလားစိတ်ကောင်းမလို့ဆိုစိတ်နေဉာဏ်စိတ်နေဉာဏ်များကြည့်မြင်ပါဘူးတဲ့စိတ်ကြီးစိတ်သားလေးလည်းပဲတိုးတက်လာတဲ့အတ္တိညာလေးပဲတိုးတက်လာတဲ့အဲ့ဒီနှမျိုးတိုးတက်ဖို့ရာအတွက်ကမှအားစိတ်နေရတဲ့တွေ့ခုမှလည်းပဲရောဒီပြည်ရပြီးတော့ဗျာဒီတို့ထူးထူးခြားခြားလည်းငယ်နဲ့အကျိုးလေးတွေရမသွားဘူးလားအဲ့ဒီလိုကြီးနဲ့ကျေးဇူးပြုတော်ပေးရမှာအခြေခံဘုံပင်မှုကအစားဘောလေးကိုယ်တွေကပြည့်စုံရတယ်ဖြည့်ဆက်လာပြီးတော့သိအပ်ဆိုင်ပြီးတော့ချိန်လိုက်ကြဲကျွဲမြဲဆိုတာရှိမှလို့ရှိအောင်လို့မှာဒီကလေးတစ်ချိန်ကြတစ်ချိန်ကြသူရှိသေးခြင်းဖြင့်ခုနအဲ့တော့နာကြခြင်းဖြင့်နိုးနေတဲ့သရတရားကိုပြည့်စုံကျူထောင်ပေးပါအခုပြည့်စုံကျူထောင်နေတာမဟုတ်လားကျူထောင်နေတာအဲယုံကြည်သွားအားပြို့လို့ညတရားအထုတ်လေတဲ့တရားအထုတ်ဆိုတာအထုတ်တရားအားထုတ်တရားအားထုတ်ဆိုတဲ့ဒီလူကမှထုတ်ဆိုတဲ့ဟာတောင်းဝင်လို့ထုတ်တာပတ်ကောင်းနဲ့ထုတ်တာကအထုတ်ကိုဆိုတဲ့နေရာရင်တော့သုံးတာဟုတ်တယ်မလားထုတ်ခဲဆိုတာထုတ်ဆိုတာကငုတ်နေတဲ့ဟာကိုပေါ်သွားအောင်လို့ထိုးယူလိုက်တာဟုတ်တာထုတ်ကိုဟုတ်ပဲလားအခန်းထဲကနေပြီးတော့အပြင်ကထုတ်လိုက်တာခြေသာတွေကနေပြီးတော့အပြင်ထုတ်လိုက်တာညီကြီးတွေကငုတ်နေတဲ့ဟာတွေတူးဆွားပြီးတော့ပေါ်ယူလိုက်တာဒါထုတ်ခေါ်တယ်ဟုတ်တယ်မလားထုတ်ဆိုတဲ့ကဘာတွေထုတ်ရမှာတော့တရားတွေထုတ်ရတယ်အားထုတ်ရဟုတ်တယ်မလားအားထုတ်ရအားတွေထုတ်အားဆိုတာကဘာအားတွေလို့ဆိုတော့တရားအားတွေပေါ့မတရားအားတွေမဟုတ်ဘူးခုနလောဘဒေါသဒါတွေသူကအလကားကမထုတ်ဘဲနဲ့ပေါ်နေဘူးလားသာရတမင်္ဂလာထုတ်ယူရမှာကိလေသာတွေကရကားတွေကိုဓမ္မသွားမှုနေတော့သူတို့လိုလိုက်ရတာနဲ့မို့လို့အဲတရားအားတွေကမတော်ဘူးငုံနေလို့ဖြစ်မနေဘူးလားဟောအခုဓမ္မတရားတွေတရားအားတွေထုတ်ယူလိုက်တာဘောမှုပင်မှုလေးတွေပေါ်တိုင်းပေါ်တိုင်းပေါ်လေးအစားကအဆုံးပြီးတောက်လျှောက်ကျွေးမြစွာရှိပြီးတော့ရှိအောင်မစီလေးစိုက်ကြပြီးတော့တောင်းတဘောတင်းတဘောလှုပ်တဘောလေးကြီးပိုင်ပိုင်ချာချာကြည့်ဖို့ရတာတွေ့ဒီမှာသိအပ်တဲ့သဘောလေးငကောကစိတ်ကယောတိယောရဲ့နေချင်းအခုသိအပ်တဲ့သဘောလေးရှင်းမလာဘူးလားအဲ့ဒီသိအပ်တဲ့သဘောလေးကတရားလားမတရားလားအဲတရားအဲ့ဒါမှလားဗာတရားတို့ဝိရိယတရားအဲ့ဒါလေးကအားမဟုတ်ဘူးလားဟောအားစိုက်လိုက်တော့အဲ့ဒီဝိရိယတရားအားလေးထွက်မလာဘူးလားထွက်လာတယ်အားစိုက်ပြီးတော့ခဏတောင်းသဘောဖောက်ဘုံပင်မူလေးတွေဆွဲဆွဲမြဲမြဲရှိမိတဲ့တတိအားလေးလည်းထွက်မလာဘူးလားတတိတရားလေးလည်းထွက်လာတယ်ဆွဲမြဲစွာရှိမိတော့ရှိအောင်မှစိတ်ကလေးစိုက်စိုက်ကြသွားတယ်သမာဓိအားလေးလည်းထွက်မလာဘူးလားဟောဝိရိယတတိသမာဓိအားလေးတွေပေါ့အဲ့ဒါတရားထုတ်ခေါ်တာနားလည်ကြလားထုတ်ငုံနေတဲ့ဟာပေါ်လာအောင်ပေါ်ယူလိုက်တာအားရမလားအဲ့ဒါအဲ့ဒီဟာတွေကအားတွေပဲဝိရိယအားတတိအားသမာဓိအားတွေပဲကောင်းတဲ့အားတွေသွားရင်လေဟုတ်ကဲ့လားအဲဝိရိယတတိသမာဓိဒီအားတွေပေါ့လေထွက်လာအောင်လို့ခေါင်းလေးပေါ်နေပိန်တိုင်းပိန်တိုင်းပေါ့လေအထူးကြောင့်များသာပြီးတော့ဆွဲဆွဲမြည်မြည်ရှိလို့ရှိအောင်ဒီမှာဒီကလေးစိုက်ကြပြီဆိုလို့ရှိအချိန်ရပြီးတော့သူတို့ကဘာလို့ဆိုအားလေးကိုကြည့်လာအထူးကြောင့်များမထားရပဲနဲ့အလိုက်တင်တခါတည်းကိုဖြစ်နေတာဟုတ်တယ်မလားကြောင်းကြောင့်ကလေးအလိုက်တင်ဖြစ်မနေဘူးလားအဲအလိုက်တင်ဖြစ်နေတော့အလိုလိုပဲမမြင်တာဖြစ်နေတာလည်းမဖြစ်ဘူးလား
အလိုလိုရှိအောင်လေးမှာစိတ်ကလေးစိတ်ကလေးစိတ်ကလေးကကလေးကကလေးသူ့လည်းသူ့လည်းကြတော့တာလူဖြစ်မလားဘူးလားဟောအလိုလိုပဲဝိရိယတတိတမာတိတရားအားလေးတခါတည်းတမာအလိုလိုပဲတခါထွက်လာသူ့လိုတော့မှတင်းတင်းလာပေါ်ပြီးတော့မထွက်ရဘူးထွက်လာအားသာမလားအဲ့ဒီလိုနီးနေတတ်တာတရားကိုပြည့်စုံပြုထောင်ပေးပါဟုတ်ကဲ့လားပြည့်စုံပြုထောင်ပြီးလို့ကဝိရိယတတိတမာတိအခုနဲ့တကူအသက်ရပြီးတော့အဲအချိန်ကြီးဖြစ်လာပြီအချိန်ကြီးရလာပြီဆိုလို့ရှိရင်ခုနကာမိသနာဆိုင်တဲ့နိဝရဏတရားကုသတရားကိုခန္ဓာတတ်တယ်ပေါ့နိဝရဏတရားတွေချင်းစိတ်ကိုညီသေးတဲ့တရားတွေချင်းပြီးတော့လာပြီဆိုလို့စိတ်ကနောက်သွားမလားကြီးသွားမလားကြီးသွားဩကြီးသွားတယ်ကြီးသလားတဲ့အဲ့ဒါတတ်တာတရားဆိုဟုတ်ကဲ့လားကြီးတာကြီးလာတာတတ်တာတရားဆိုတယ်ဟုတ်လားအဲ့တော့ပြုပေးတဲ့လူတမာအင်းဝိရိယတတိတမာတိသွမ်းအားတွေသားလာတဲ့အခါကျတော့ကနအင်းကြီးကြီးကင်းသွားပြီဆိုလို့ရှိရင်ဘာဖြစ်တော့ကြီးလာတာတဲ့ပြုပေးတဲ့လူဘာဖြစ်တော့နည်းနည်းအညောင်းညောင်းလေးအညွှန်းလေးအညောင်းလေးတွေဖွက်လာသူရှင်းမလားဘူးလားဟုတ်ပြုပေးလိုက်တယ်အဲ့တော့ဝိရိယတတိတမာတိအချင်းများအားပြသွားတဲ့အခါကျတော့ကောင်းတာလေးဒီမှာတိုင်းတင်တာလေးဒီမှာတိုင်းတောင်းသဘောတင်းသဘောလှုပ်သဘောလေးဒီပိုင်းပိုင်းခြားခြားပြီးလိုက်တာနဲ့ပဲဟာမြတ်စွာဘုရားဟောထားတာကယုံနဲ့နာနှစ်ပါးရှိတယ်ဘုလုံးကယုံနာဆိုတာအကြာပဲအရှင်ပဲအခုတော့မြတ်စွာဘုရားသို့သုံးမှတ်တဲ့အတိုင်းလက်တွေ့ရှင်းသုံးကြည့်လို့ကိုယ်ပိုင်ညာနဲ့ဓမ္မကမြင်နေပြီယုံနာနှစ်ပါးသာရှိတယ်ဆိုတာမှန်တယ်ဆိုတာကိုယ်ပိုင်အတိနဲ့ယုံနာနဲ့ယုံတာရှိတာပဲရေလို့အတိအကျဆုံးဖြတ်တဲ့တတ္တတရားလေးဖြစ်ပေါ်မလာဘူးလားအဲအဲ့ဒါယုံတရားလို့ခေါ်တယ်ဟုတ်လားအညီကြီးတွေကျင်းလို့စိတ်သာရှင်းသွားပြီးတော့ဒီကလေးကြီးတဲ့လာတာကကြီးတရားယုံနာနဲ့မျိုးပိုင်းခြားပြီးလို့ဒါအမှန်ပဲရေလို့အတိအကျဆုံးဖြတ်လိုက်တာကဘာလို့တို့ယုံတရားတဲ့ယုံနာဆိုတာပါလေအနှညာနဲ့ယုံနာလားကိုယ်ပိုင်ညာနဲ့ယုံနာလားကိုယ်ပိုင်အတိအမြင်နဲ့ယုံကြည်လားဟုတ်တယ်မလားအဲ့ဒါတတ္တတရားတိုးမလားဘူးလားအဲယုံကြည်စွမ်းအားတိုးလို့ညာတရားအထုတ်လို့အနှကောဘာမှမသိယုံနာရဲ့လုံးမသိသိလဲပဲဘာဖြစ်တော့သာသဘောအနေနဲ့သိတာမို့လားသူပြောသူပြောအနေနဲ့သိတာမို့လားအခုသူပြောသူပြောသာသဘောအရာအနှညာແລະဟုတ်ကဲ့လားကိုယ်ပိုင်ညာနဲ့ကိုယ်ပိုင်ညာနဲ့ခုနဝိရိယတတိသမာဓိဒီအချိန်ကြာအပြည့်လာတဲ့အခါကျတော့ကိုယ်ပိုင်ကြောင့်တင်းလှုပ်ရှားရွေးသွားတဲ့သဘောလေးကိုကြည့်မြင်တဲ့ညာကြောင့်တင်းလှုပ်ရှားရွေးသွားတဲ့သဘောလေးတွေကတခုသူတို့ကိုလိုက်လိုက်ကြည့်နေကြတဲ့တခုရှုကြနဲ့ရှုကအာယုံနဲ့ဒီယုံနဲ့နာနဲ့ကိုယ်ပိုင်ညာနဲ့ပိုင်းခြားပြီးတော့ကြည့်မြင်တဲ့ညာကိုယ်ပိုင်ညာအဲ့ဒီကိုယ်ပိုင်ညာရုပ်နာကိုလည်းပဲပိုင်းခြားပြီးသွားတယ်ပိုင်းခြားပြီးတဲ့နောက်ပိုင်းမှာဟာအစ်ဟုတ်တာလေဦးတော်ကအထင်ကအခုအမြင်ဖြစ်လာပြီးသိမှန်တာပဲဆိုတာပေါ့လေအတိအကျဆုံးပြတ်သွားတာပညာစိတ်ဖြစ်မှာဒါရစိတ်ဖြစ်တယ်ဆိုတာဓမ္မမထင်ရှားဘူးလားထင်ရှားတယ်ဟုတ်ကဲ့လားအဲ့ဒီညာကကိုယ်ဆိုးလို့မြတ်ပြီးလိုက်တာနော်ပฏิဝေဒလက္ခဏာပညာဣတိယောဘာဒနာသာအတ္တမောဟတိစုပ္ပထာနာတဲ့ပညာပညာဤပฏิဝေဒလက္ခဏာယုတ်လာသင်္ခါရတရားတို့ဤသဘောမှန်ကိုထိုးထိုးထွန်းထွန်းပွင့်ပွင့်လင်းလင်းသိခြင်းလက္ခဏာရှိ၏တဲ့ငါကဆိုပိတ်လို့မလားပိတ်လို့အခုခေတ်စကားနဲ့ပြောမယ်ဆိုလို့တုံးတယ်လို့မလားတုံးတဲ့အရာဟုတ်နဲ့ထိုးလို့ကြီးပောက်ပါမလားဘယ်ပောက်လိမ့်မလဲဟုတ်လားထက်တဲ့ခါနဲ့ကိုမပေါက်သွားတာဘယ်လိုမှလားအဲကိုပညာတိရိယာရလာတော့ထိုက်တာတည်းများညာလေးရတော့ထက်လာပြီလေထက်တဲ့ညာနဲ့ပေါက်ပြီးတော့မာတိလိုက်တော့ယုံနာတွေ့ပြီးလိုက်တာတော့ဟာအဲတောင်းတော့ဘောတင်းတော့ဘောသုဘောလေးဒီကယုံသူ့ကိုတိတာလေးရပါလေတို့နာလို့ဒီမှာပိုက်စားထောက်ပြီးတော့ခိုက်ထိုးထိုးတွင်းနဲ့ပုံမွေနေနေတဲ့ခါလေးရှင်းနေပြီးလိုက်တာလုံမဟုတ်လားအဲ့ဒါဒီညာလေးပြစ်သွားပြီဆိုလို့ရှိရင်မောင်ကန်းထဲမှာအလဲရောင်ကမရှိတော့ပညာပါရှိတယ်ဆိုတာတိတ်တိတ်ကြွယ်ကြွယ်မြင်နိုင်ပါမလားအဲ
မိထိုးပြလိုက်လို့ရှိရင်မိဖွင့်လိုက်လို့ရှိရင်ဘယ်နေရာပါကြီးလဲရှင်းသွားဘူးလားအဲရုပ်နာကိုဖောက်ခွင်းပြီးတော့ကိုယ်ကကွင်းကွင်းရှင်းလဲဆိုတာသိနေတယ်ညာလေးကလင်းလဲဆိုပြလိုက်တာနဲ့ပဲဟာတာတောင်းတင်းလုံကြတဲ့သဘောကတခုသူ့ကိုသိနေကြတဲ့တခုဆိုတာဒါကြတော့မိမောက်ထိုးပြလိုက်လို့ရှင်းမသွားဘူးလားအဲအာယုံကိုဒါကြတဲ့တမမိမောက်ထိုးပြလို့ဖောက်ပြလိုက်တယ်တဲ့ဖောက်ပြလိုက်တော့အမိုက်ကျင်းမသွားဘူးလားအမမသိတဲ့အမိုက်ကျင်းမသွားဘူးလားအဲဝိပယောပါဒနာရတ္တာတဲ့အာယုမှန်မြသင်္ချာပြသည်ဘာလို့မလဲသဘောမှန်လျင်ထိုးရင်းသိသည်အာယုမှန်မြသင်္ချာပြသည်ဘယ်နေရာပါရှိတယ်ဆိုတာအဲကိုယ့်ဘက်ကိုယ်ဝင်ရှိနေတော့ဟိုတိုးဝေးတဲ့သဘောရှိပါဦးမလားကိုယ်ကအခန်းထဲမှာလေဒီလည်းပဲဒါယုတ်ပဲဒါနာမဲ့ဒါရှိပြပဲဒါရှိတာပဲအဲအာယုနဲ့အတူကွဲသွားပြီဆိုလို့ရှိရင်အဲ့ဒီကွဲသွားတဲ့ပုဂ္ဂိုလ်မှာကျွေးဝေဖြစ်နိုင်ပါဦးမလားအဲမတွေ့ဝေတော့ဘူးအခုမှရှင်းတယ်အခုမှရှင်းတယ်အခုတရားတွေအဆုံးအောင်မှရှင်းတယ်သိရှင်းလာပဲဆိုတာတကားတဲ့ကိုအဲအဲ့ဒီပုဂ္ဂိုလ်မှညမတန်တရားတွေလည်းကျင်းသွားတာဟုတ်တယ်မလားအတ္တမောတိစုပ္ပတ္ထာနာတဲ့မတွေ့ဝေပဲညာနဲ့ရှင်းနေတယ်တွေ့ဝေဆိုတာအဲစိတ်ရှုပ်ခွေးမှုမှုမှုပွားပွားပြမှုကတွေ့ဝေခေါ်တယ်ဟုတ်ကဲ့လားခုနအခန်းထဲမှာအလင်းမရှိဘူးဆိုလို့ကျင်းတော့ပိတ်နေတာပဲအလင်းလေးကမုန်တိမုံမွားလေးဆိုလို့ရှိရင်တွေ့တွေ့ကိုဖြစ်နေတယ်မုံမွားမွားဖြစ်နေတယ်ဒီလိုမလားတဲတဲကိုယ်ပဲမဟုတ်ဘူးတော့လင်းကလေးဆိုတော့ဒါကရုပ်နဲ့နာပိုင်းချပြီးတော့ទីလိုက်တာနဲ့ပဲခုနစိတ်ရဲ့အဲတွေ့ဝေမှုပွားမှုရှိသေးလားရှိတော့ဟုတ်အဲ့ဒါမလားသံမောဟဆိုတာစိတ်ရဲ့တွေ့ဝေမှုပွားမှုအခုဒီမှာအတ္တမောဟဆိုအဲ့ဒီရဲ့ဆက်နေတယ်တွေ့ဝေမှုပွားမှုမရှိတော့ဘူးဆိုလို့ရှိရင်အိဗေကပါကြတော့ရှင်းလင်းသွားတာဒီလိုမလားအဲမတွေ့ဝေပဲညာနဲ့ရှင်ပြီးအခုမှရှင်းလာပဲအခုတရားတွေအားထုတ်ရမှာယုံနာနေဆိုတော့ရှင်းလာပဲဆိုတော့ယောဂီကတခါတည်းသိခဲတယ်မဟုတ်တော့ဘူးပါဇက်ကကိုတခါတည်းတွက်လာတာဟုတ်ကဲ့လားမတွေ့ဝေပဲညာနဲ့ရှင်ပြီးပညာတတ်သိမှညာယောဂီအတ္တိညာတက်ကလေးအတ္တိညာအာရိအတ္တိညာသွန်အာရိတက်ကလေးဒါတဲ့ဓမ္မကပေါ်ထွက်လာဟုတ်ကဲ့လားကဲဒါလေးပြောရမယ်သဘောမှန်လျင်ထိုးရင်းသိသည်သဘောမှန်လျင်ထိုးရင်းသိသည်သဘောမှန်လျင်ထိုးရင်းသိသည်အာယုမှန်များသင်္ချာပြသည်အာယုမှန်များသင်္ချာပြသည်မတွေးဝေပဲညာနဲ့သင်သည်မတွေးဝေပဲညာနဲ့ရှင်သည်ပညာတတ်သီမမြာယောဂီပညာတတ်ဆိုတာတောင်းဝိနေတတ်တတ်တာမဟုတ်ဘူးเนาะပညာတတ်ဆိုမျိုးပါဘူးဓာတ်ဥချက်ရေးချပြီးတော့တတ်တတ်နဲ့တက်ရတယ်ဓာတုဆိုပညာဓာတုဆိုရတာပညာတတ်သီမမြာယောဂီဒီကနေ့ညတက်တန်းကြတဲ့ယောဂီဖြစ်သွားတာ။ဘာဖြစ်လို့လဲ။ညာဆင့်တိုးသွားတာကိုနော်။ဒါကရုပ်နာရဲ့ဘာမှမသိရကနေပြီးတော့ဓမ္မအစဉ်လေးတိုးတဲ့သွားတာ။စိတ်ကောင်းလေးရလဲတိုးတဲ့သွားတာ။ပညာလေးရလဲတိုးတဲ့သွားတယ်ဆိုတော့ဒီပုဂ္ဂိုလ်ကိုညတ်တဲ့စီရင်ထဲမှာစသွင်းလိုက်ပြီ။ဟုတ်ကဲ့လား။သဘောမှန်လျင်ထိုးရင်းသိသည်။အာယုမှန်များသင်္ချာပြသည်။ဝေဝေပဲညာနဲ့ရှင်သည်ပညာတတ်သီမမြာယောဂီသဘောမှန်လျင်ထိုးရင်းသိသည်အာယုမှန်များသင်္ချာပြသည်မတွေးဝေပဲညာနဲ့ရှင်သည်ပညာတတ်သီမမြာယောဂီThank you.
ိုက်ဆိုင်ပြီးတော့ဖုံးပင်မှုသူဖြစ်ခဲ့လိုက်ပြီးတော့သူရဆိုင်ကျင်းလိုက်ပြီးတော့သူမျိုးဆိုရှိကိုရှိအောင်မှသိကလေးဆိုင်ကြဟဲ့စိတ်ကောင်းလေးတိုးတက်လာတဲ့တောင်းသဘောတင်းသဘောလုံးသဘောရေချတဲ့သဘောလေးတွေပဲဒီမှာပိုင်ပိုင်ချာချာကိုယ်ကိုယ်ကြားကြားတဲ့ကရှင်းလင်းပြီးတော့ခရက်တူပါတော့မတူဝေတော့တူဝေတော့ဘူးဆိုတော့ကိုယ်တော့ငါအကြအထင်းယုံနာနေဒီလိုပဲရှိတယ်လို့သိကြရတာပဲအငှားညာနဲ့သိကြရတာပဲအခုတော့ကိုယ်ပိုင်ညာနဲ့သိပြီစိတ်ပန်းတာပဲယုံနာနှစ်ပါးရှိတယ်ဆိုတာစိတ်ပန်းတာပဲဆိုတာပေါ့အဲ့ဒါမလားယောဂီကသဘောပေါက်သွားတာဘောင်းပင်မှုကအစဝိရိယချာချာကိုယ်ရဲ့ပေါ်သမားလေးကူတာအေးတာတောင်းတာတင်းတာလှုပ်တာညောင်းနာကြတာကြိုက်တာခဲတာဒုနာကျင်နာရတာစသည်ပေါ့ကြွားတာလမ်းတာချတာပေါ့ဒီလိုလေးဒီမတိုင်းမတိုင်းလည်းပဲမစရာအာယုန်နဲ့မတိတဲ့စိတ်နဲ့ရှုစရာနဲ့ရှုတာနဲ့ယုံနဲ့နာအာယုန်နဲ့အတိကျူတိုင်းကျူတိုင်းမှာတခါတည်းပုဂ္ဂိုလ်ကွင်းကွင်းချင်းချင်းဆိုတာသူ့နေတာပဲဒီလိုလုံးတပေါင်းလုံးဟာရုပ်နဲ့တော့ဒီမျိုးသာရှိတာပဲဒီမျိုးကလွဲလို့ဒီပုဂ္ဂိုလ်တတ်တော့ငါဒီရုပ်သားမျိုးမှမရှိဘူးစိတ်မှန်တာငါကိုယ်ပိုင်ညာနဲ့အခုသိနေရပြီဆိုတာပေါ့လေကိုယ်ပိုင်သိနေရတဲ့ရုပ်နဲ့နဲ့စပြီးတော့ကျွေးကျွေးကိုမရှိတော့ပဲနဲ့အပြီးပြည့်ဆုံးပြတ်လိုက်ပြီလားအဲ့ဒီအပြီးပြည့်ဆုံးပြတ်တာကဘာတော့တတ္တတရားလို့ဗာတတ္တတရားလို့ခေါ်တော့ယုံတရာယုံတရာညာဖြင့်တက်ဝင်ပြီးတော့ယုံတာညာဖြင့်တက်ဝင်တယ်ဆိုတာညာရောက်သွားတာတက်တယ်ဆိုတာကရောက်တာကိုပြောတာဟုတ်မလားညာရောက်သွားတာညာရောက်တာကဘာလဲအမှားညာနဲ့ရောက်တာလားကိုယ်ပိုင်ညာနဲ့ရောက်တာလားကိုယ်ပိုင်ညာနဲ့ရောက်သွားတာကိုယ်ပိုင်ညာနဲ့ရောက်သွားတော့ဟာဟုတ်တယ်ဟိယုံတာနှမျိုးလားရှိတယ်ဆိုတော့တိတ်ပန်းတယ်ဆိုတော့အတူပြုလိုက်ဘူးလားအဲ့ဒီအတူပြုလိုက်တာဘာတော့တတတတတရားအဲ့ဒါလည်းကိုယ်ပိုင်တတတရားကိုယ်ပိုင်အတိအကျမှာကိုယ်ပိုင်တတတရားဖြစ်တာဟုတ်တယ်မလားဒါမျိုးကျမ်းစာများမှာတတနာလက္ခဏာတတပတာရဏရတာအတ္တလူပြီးတိတိပဋ္ဌာနာတဲ့တတတတရားဒီတတတတဒီတတနာလက္ခဏာကိုယ်ပိုင်အတိအကျရောက်ပြီးတော့ဒါအမှန်ပဲရဲ့လို့အတိအကျဆုံးဖြတ်ခြင်းလက္ခဏာရှိပြီဟုတ်ကဲ့လားအဲ့တော့ကိုယ်ပဲအတိအကျဆုံးဖြတ်တဲ့တတ္တာတရားမိမိစိတ်အရှင်မှာရောက်လာပြီဆိုလို့ရှိရင်လေခုနနိဝရဏတရားတွေသိဝိသိကျဲလို့စိတ်ရှင်ကျဲရတာတမျိုးကိုယ်တွေ့ဉာဏ်ဖြင့်အတိအကျဆုံးဖြတ်တဲ့အပိုင်းမှာရောက်လာပြီဆိုလို့ရှိရင်အိုးစိတ်ကြီးကြွပြီးတော့ဒါတွေရှင်းပြီးကြီးပြီးတော့လာတော့တာပဲနောက်ကြည့်ရင်ရှိတော့ဟုတ်တယ်မလားအဲပတာရဏရတ္တာမိမိနဲ့ရှင်းပဲနန္တရားကိုကြည်လင်းစေတာတော့ကိစ္စရှိ၏သူဝင်လာပြီဆိုလို့ရှိရင်တော့စိတ်ကကြည်လို့နောက်ကြည့်ခြင်းမရှိဟုတ်ကဲ့လားဘုန်းကြီးတို့နောက်ကြည့်တဲ့ရေများကျန်းကအရဆိုလို့ရှိရင်စိတ်ကြမင်းရဲ့ဗရမယလက်ဝယရနာထည့်လိုက်လို့ရှိရင်အနေရီထိုင်ပြီးတော့ကြီးကြီးထက်လာတယ်ဒါကတော့စားတဲ့အခုကာလစေတ္တပရိယလည်းမရှိစေတ္တပရိယရှိတော့စေတ္တပရိယလက်ဝယရနာဆိုတာလည်းမရှိတော့အဲ့ဒီကြီးနဲ့စမ်းသပ်ပြီးတော့ပြောဖို့ရမလွယ်ဘူးဟုတ်လားကိုကြီးဒီရလည်းပဲယုံကြည်မှာမဟုတ်တော့ဘယ်မှာလဲစိတ်ကြဝရီးဆိုကြမိခွန်းနေထုံနေအဲ့တော့သိပ္ပံကြီးကြဆုံးကောင်းတာပဲဒီနောက်ထဲမှာကြောက်ကျင်ထဲလိုက်လို့ဘယ်လိုဖြစ်သွားတော့ဒီကြည့်သွားတယ်အခုမှဘုန်းကြီးတို့တော့မှဆိုလို့ရှိရင်တော့ခပေါင်းကြီးကြီးဆိုတော့ဘယ်ခပေါင်းကြီးကြီးဒီခပေါင်းကြီးကြီးဒီဖြတ်လိုက်လို့ကြီးသွားတယ်ဟုတ်လားအဲကြောက်ကျင်တဲ့ခပေါင်းကြီးကြီးမထည့်ခင်ကတော့ရေဟာနောက်မြဲနောက်နေတာပေါ့ဟုတ်ကဲ့လားလူကြီးအဲ့ဒါထည့်လိုက်တဲ့အခါကျတော့အနေဒီထိုင်တဲ့ကြည့်တက်လာတာ။ကြောက်ချင်းရေးလဲရောက်သွားမှကပောင်းကြီးရေးလဲရောက်သွားမှထိတွေ့လိုက်မှကတော့အနေဒီထိုင်လို့ကြည့်တက်လာတာ။ဟုတ်တော့မလား။ခုနတရားကြီးအားထုတ်လို့ရုပ်ရဲ့နာရဲလို့အဲကိုပိုင်ညာနဲ့ပိုင်းချပြီးတော့ទីလိုက်တဲ့အခါမှာဒါကယုဒ္ဓနာဒါဟုတ်တယ်ပန္နေရိဆိုတာပေါ့လေ။သတ္တတရားစိတ်အရှင်ဝင်လာတာညာရောက်ပြီးတော့စိတ်အရှင်မှာသတ္တတရားဝင်လာပြီဆိုလို့ရှိရင်သူဝင်နေတော့တော့သိပြီလားဆိုဟုတ်လားသိဟုတ်တယ်မလားသူဝင်လာပြီဆိုလို့ကြီးအိုးဆက်လက်လေးလေးကကြီးတော့တက်လာတာဟုတ်လားအင်းဒါကြောင့်တတတရားသူနဲ့ရှင်ပဲ့လံတရားတွေကိုကြီးစီတတ်တယ်တဲ့ကြီးစီတတ်တယ်ဟုတ်တယ်မလားစိတ်ဝင်ကျေနပ်ဆုံးဖြတ်တတ်သူသူအဖို့များကြီးပွားစီပြီးတဲ့ကြီးစီတွေပွားစီတယ်ဟုတ်တယ်မလားကြည့်ပြီးသလိုကြည့်နောက်ကြည့်ပါအောင်မလား။အိုးမိမိရဲ့စိတ်ကလေးကအရင်နဲ့မတူဘူး။စိတ်ကြည်တာပဲ။အပြင်မှာသလိုကြည့်အကြောင်းကြောင့်ကိစ္စအမျိုးမျိုးတွေကြောင့်အကြောင်းမျိုးမျိုးတွေကြောင့်စ
ိတ်ဟာကြီးပွားမရဘူးဒီမှာကြီးနေတာပဲတိတ်ကြီးတာပဲဆိုတော့ဟောတော့နောက်ကြည့်ခြင်းမရှိဘူးဆိုတော့ဗောလေဟောယောဂီကဒီမြင်လာတာဟုတ်ကဲ့လားမနောက်ကြည့်တဲ့ညာနဲ့ရှင်ဒီခုနကြီးတာနဲ့နောက်မနောက်ကြည့်ဆိုတာနဲ့ဒါစကားဟာဟိုတဲ့ရဲ့စကားနဲ့တော်ဝဲစကားဒါပဲကြွားထားတာပါဟုတ်တော့မလားမနောက်ကြည့်တဲ့ညာနဲ့ရှင်ဒီသတ္တတာတိမညာယောဂီတကယ်ဆိုရမယ်သက်ဝင်ကျေနဆုံးချတတ်သည်သက်ဝင်ကျေနဆုံးချတတ်သည်သူ့အဖို့များကြည်ပွားစေသည်သူ့အဖို့များကြည်ပွားစေသည်သူ့အဖို့များဆိုတဲ့စကားကမှသူ့ဆိုတာကတတ်တာကိုနံကားအနေနဲ့သုံးတာနော်သူ့အဖို့သူအဖို့ကသူသူဤအဖို့သူအဖို့ဒီကဝိသီဘောက်ကလေးကသူနဲ့အဖို့ဆိုရဲရားတဲ့မှာဤဆိုရဲညာမဥဒ္ဒေပြောရဲဆိုရဲဖြစ်ကြတာဟဟမလားသူအဖို့သူဘောကဘူတွေလဲဆိုတော့သူနဲ့ရှင်ဘက်နန္တရားတွေစိတ်ပါပဲဘုမာလူပြောလို့ရှိရင်ဟဟမလားစိတ်ကြီးကြီးတယ်ဆိုတော့ကြီးကြီးတဲ့ဟာအရာကတခုစိတ်ကြီးတာကတခုနော်သူအဖို့များကြည်ပွားစေသည်သူအဖို့များကြည်ပွားစေသည်မနောက်ကျူပဲညာနဲ့ခြင်းသည်မနောက်ကျူပဲညာနဲ့ခြင်းသည်တတ္တဓာတ်ရှိမှမြာယောဂီမြတ်ဆိုရုပ်တိုင်းဆိုသရတာကြီးအရှိမမြာယောဂီလို့ဆိုပါတာဟုတ်လားပါဠိရရှိတာကသရေဒါဒီနဲ့တာဟုတ်တဲ့ငခုရှင်းထားတာအဲ့ဒါကိုပါဠိဆုံးကြရဆိုသတ္ဓါလို့ခေါ်ရတာသတ္ဓါဒါတိမမြာယောဂီယူရအရှင်တန်းနဲ့ဖတ်နိုင်မှာကိစ္စမရှိပါဘူးအဲသတ္တတရားကိုလည်းပဲတရားအထုတ်မှုနဲ့စိစုပြောထောင်ပြရမှာလို့လည်းပြောခဲ့တယ်ဟုတ်လားအဲ့တော့တရားအထုဆိုတာကနာကိုယ်ရဲ့စိတ်တိုက်လောလောဆယ်ပေါ်တဲ့အာယုံနဲ့တက်အောင်ဆွေးကြပါစို့။မမေကိုစိတ်ဆိုင်ပြီးတော့ထားဖို့ပြင်ပြီးလို့ဖြစ်လာ။အဲ့ဒါလေးတွေတရားဆိုင်ပြီးတော့ဆွေးမြေ့စွာရှုရှိအောင်မှစိတ်လေးရှိရှိသိနေတာ။တရားအထုခေါ်တယ်။ဟုတ်တယ်မလား။အဲ့ဒါအထုတာဝိရိယတတိတမာတိဖြစ်သွားတာကတရားထုတာပဲ။ဝိရိယတရားအာလီတတိတရားအာလီတမာတိတရားအာလီတာ။ငါကဘာမှမလုပ်တော့မရှိငုံဘူး။အခုတော့ဟာရတော့သူသမားရဲ့အတိုင်းကျင့်သုံးပြီးတော့ဒီမှာတရားလေးကိုထုတ်လိုက်လို့တရားလေးကပွက်လာတယ်မဟုတ်လားရှင်ရပြီးတော့အားကြည့်သွားတဲ့အခါကျတော့ဟောဉာဏ်လေးကိုပွင့်ရုပ်နာပိုင်းခြားသူရုပ်နာပိုင်းခြားသူလာတော့ဟာဟုတ်တယ်မှန်တယ်ဆိုတာပေါ့လေဟောဒီမှာတတ္တတရားလေးငကိုရုပ်နာမသိခင်ကမဖြစ်ဘူးတဲ့တတ္တတရားအတိအကျမဆုံးဖြတ်ဘူးတဲ့တတ္တတရားဟာသုံးရကနေပြီးတော့ဗလိသုံးကူတိုးမလာဘူးလားအဲတိုးလာတာတဲ့ပြိုးလိုက်လို့တိုးလာတာပြောမလားအဲကဲဆိုရမယ်ယုံကြည်စွာအာပြိုးလို့ညာတရားအားထုတ်လေပြိုးယူလိုက်လို့ဗလိသုံးတိုးလာတယ်နော်ယုံကြည်စွာအာတိုးလို့ညာဘာလို့ရမလဲအဲသူသုံးပါကလေးယုံကြည်စွာဟာတရားအတုခြင်းအားဖြင့်သဘောမှန်လေးတွေကိုအခြေခံအနေနဲ့တော့မသိမြင်နေဉာဏ်ဖြစ်လာပြီကိုယ်ပိုင်ညာဖြစ်လာပြီဆိုလို့ရှိရင်အဲဒီကိုယ်ပိုင်ညာနဲ့ရောက်ပြီးတော့အတိအကျဆုံးဖြတ်တဲ့သတ္တတရားတဲ့အဲ့ဒါနဲ့တိုင်းတာကြည့်လိုက်တဲ့အခါကျတော့ငကိုဖို့တုံညာမဲ့တုံညာဘုရားနေရောဥဒ္ဓမသတ္တတရားဖြစ်လာတယ်ဆိုတော့ဟုတ်ပြီတော့ကိုယ်တိုင်းတာကြည့်လိုက်ပေါ့ဟုတ်လားတိုင်းတာကြည့်လိုက်တဲ့အခါကျတော့သတ္တတရားလေးဖြစ်လာတယ်ဒါအခြေခံပဲရှိသေးတာနော်တိုးလာတာကသုံးညာနေပြီးတော့ဒီဈေကနာလေးပဲဖြစ်လာတာပဲဈေကနာဟာအဲ့ဒါအကောင်းမြတ်ဟာမဟုတ်ဟုတ်တယ်မလားအဲတချို့နေရာမှာတော့နဘာတိတို့ဘာလို့ဆိုတာတော့အဲ့ဒါတော့အကောင်းမြတ်နေလို့ဆိုတာပဲတရားနယ်ထဲမှာတော့အဲနဘာတိအတိပညာလောက်ကတော့သူကအားနေဆုံးပဲဟုတ်ကဲ့လားဥပဒနာအခြေခံပဲရှိတယ်ဥပဒနာညာနှောင်းမှမဆိုနိုင်သေးဘူးဟုတ်ကဲ့လားအဲအ
ခုရှုလို့ပိုင်းပိုင်းဆရာပြရတဲ့ယုတ်ရနံတရားတွေအဲ့ဒီယုတ်ရနံတရားတွေဟာဒါအကျိုးတရားတွေပဲအကျိုးတရားတွေဒီမှာအကြောင်းမင်းစကောင်းဒါလေးတွေကဘာကြောင့်ဖြစ်ဖြစ်နေရသလိုဖောင်းတာလေးတွေကဘာကြောင့်ဖြစ်ဖြစ်နေရသလိုပိန်တာလေးတွေကဘာကြောင့်ဖြစ်ဖြစ်နေရသလိုဒီဖောင်းတိုင်းပုံတိုင်းပေါ့လေလိုက်ပြီးတော့ရှိမှတ်တဲ့စိတ်ကလေးတွေလည်းပဲဘာကြောင့်ဖြစ်နေရသလိုသူတို့အကြောင်းမဲ့ဖြစ်သလားအကြောင်းနဲ့ဖြစ်သလားဆိုတာပေါ့လေအဲ့ဒီလိုအတိယုံမတန်တရားတွေလည်းဝင်ကြမရှိဘူးလားအဲဘောင်းမှုပင်မှုကအစပေါ့လေအခုပိုင်းချပြီးတော့ကြည့်မြင်တဲ့ယုတ်တရားတန်တရားတွေမှာဆံရဆံရပေါ့လေအကြောင်းလေးတွေရှိတယ်အဲ့ဒီအကြောင်းလေးတွေအခုသိရလားဘောင်းမှုရဲ့အကြောင်းသိရလားပင်မှုရဲ့အကြောင်းသိရလားခုနခုနမတ်တည်တဲ့စိတ်ကလေးရဲ့အကြောင်းလေးသိရလားယုံနာပိုင်းခြားသိမှုအခြေခံတော့ကတော့မသိသေးဘူးရှင်မပိတ်ရနေသေးရဟုတ်မလားအဲဆက်ပြီးတော့မှတ်တဲ့အခါခန္ဓာဖောင်းမှုပေါ်ခဲ့ဆရာဆက်ချင်းချင်းရဲစွာရှိနေပြီဆိုတာပေါ့လေဖောင်းတဲ့လာရည်ဒီပုံမှာစိတ်ကလေးခါရရောက်သွားအောင်တက်တဲ့ကြသွားအောင်ဆွေဆွေမြင်းမြင်းဒီမှာရှိနော်ရှိအောင်ဒီမှာစိတ်ကလေးကစားပြီးတော့ကြဖန်များလာရှင်ရအားကြည့်လာပြီဆိုလို့ရှိရင်ပင်သာလေးမတဲ့အခါမှာလည်းသူနည်းလကောင်မအရှင်ရအားကြည့်လာပြီဆိုလို့ရှိရင်အဲ့ဒီလိုနည်းနဲ့တွားနေတဲ့အခါမှာတခါတခါပင်သာလေးကဖြတ်ကလေးကြောက်သွားပင်သာလေးဖြတ်ကလေးကြောက်သွားတော့သူ့ကိုလိုက်ကြည့်တဲ့စိတ်ကလေးပေါ်သေးရဲ့လားပေါ်တော့ဘူးသူဖြစ်မှသူဖြစ်တာသူမဖြစ်သူမဖြစ်ဘူးသူပေါ်မှသူပေါ်တာသူမပေါ်မပေါ်ဘူးပေါ့ဟုတ်တယ်မလားပိန်မှုလေးပေါ်တယ်ပေါ်တယ်လိုက်ပြီးတော့ရှုနေတော့ဓမ္မအတိစိတ်ကလေးကလည်းပဲလိုက်ရှုနေတာပိန်မှုမပေါ်တော့ပိန်ကြည့်တဲ့အချိန်ဖြစ်တော့ဘူးဒါတော့ပိန်မှုကအကြောင်းပိန်သားဟိုရင်သူ့အတိဒါလို့သူအကျိုးဒီလိုမလားတခါတခါဖောင်းတာလေးကပျောက်သွားတော့ဟောယောဂီကနိုင်ဆိုတဲ့ကြီးပေါ်တယ်မှတ်ရမရှိဘူးဒီလိုမလားဖောင်းမှုလေးပေါ်တယ်ပေါ်တယ်လိုက်ပြီးတော့ရှုနေရတော့အတိကလေးကသူ့နောက်ကနေလိုက်လိုက်ပြီးတော့ဖြစ်နေတာဖောင်းတာကဘာလို့ဆိုအကြောင်းယုတ်တရားသူ့ကိုတိဒါပဲဆိုအကျိုးရတယ်ဒီလိုမလားအကြောင်းနဲ့အကျိုးနဲ့အတိညာနဲ့တကယ်တိုးမလာဘူးလားတိုးလာတယ်ဒီတော့ဒီခေါင်းနာပင်နာလေးပဲကြည့်ကြပါဆိုခေါင်းနာပင်နာလေးကဘယ်လိုနဲ့စသင်းနေတာတော့ရှုမှုနဲ့စသင်းနေတာပင်နာလေးကစိုက်မှုနဲ့စသင်းနေတယ်လို့မလားအဲဒီရှုမှုစိုက်မှုကလည်းပဲဘယ်လိုနဲ့ဘူးကြောင့်ဖြစ်နေတာတော့ရှုရင်စသင်းတဲ့စိတ်ကလေးကြောင့်ဖြစ်နေတာသူတို့မှလည်းအကြောင်းလေးနေတယ်ဟုတ်တယ်မလားဘာဖြစ်လို့ရှုရင်စသင်းရသလဲမရှိဘဲမတည်ဘဲနဲ့အောင့်တာလေကြီးကြတော့ဘာဖြစ်လာတော့မတည်မသာဖြစ်လာတာနေစုခံခဲ့လာတာမတွေ့ဘူးလားဟောနေစုခံခဲ့လာတာနေစုခံခဲ့လာတော့ရှူခြင်းလာတယ်ရှူလိုက်လို့ရှူလိုက်တယ်ပြောမလားအဲရှူမလားရှူသားပြီးတော့ပြန်ပြီးတော့လေမတွေ့ဘဲနဲ့ဒီတိုင်းနေလို့ချင်းဘာဖြစ်လဲဒီလဲအောက်တက်တယ်ရှူရမလားအတက်ချင်းလာတယ်လေထုတ်ချင်းလာတယ်လေထုတ်ချင်းနဲ့စိတ်ကလေးဖြစ်လာတာဘာဖြစ်တော့အဲလေထုတ်တယ်ဒီလိုမလားအဲအောင်နေလို့ရှိရင်မတက်မသာဖြစ်တော့သူ့ကြောင့်ရှင်ရှင်ဆက်ရှင်တဲ့စိတ်ရှင်ဆက်ရှင်တဲ့စိတ်ကြောင့်ရှင်မိဆိုင်မှုရှင်မိဆိုင်မှုကြောင့်ခေါင်းပိန်ခေါင်းပိန်မှုပေါ်လာလို့ဘာဖြစ်လို့ခေါင်းတိတ်ကြီးဖြစ်ရလဲအကြောင်းနဲ့အကျိုးနဲ့ဒီလိုမှလို့ရှိအဲ့ဒါမှလားအဲစိုက်ပြီးတော့ရှင်နေလို့ရှိရင်အဲ့ဒီလိုအကြောင်းနဲ့အကျိုးနဲ့ဒါပဲသိတာကပြီးတော့ရိုးရိုးရုပ်နာကိုပိုင်းခြားသိရတာကသခင်အာယုံပေါ်ကစိတ်အားဆက်ခြင်းကနေဆိုတာရှင်နေလေရဲ့ဆိုတာစိုက်ပြီးတော့ရှင်နေတဲ့အခါကျတော့အကြောင်းကြောင့်အကျိုးဖြစ်ပုံလေးဒီသိဉာဏ်လေးတို့မလာဘူးလားဘာဖြစ်လို့ဒီသိဉာဏ်တို့ရသလိုစိတ်ကောင်းလေးတွေတိုးတက်အောင်ဆက်ပြီးတော့အားထုတ်နေတယ်လို့မလားအဲ့ဒီမှာရပ်ထားပြီးတော့လောဘဒေါသတွေမလူးမကြီးရအောင်မကပ်ရအောင်ဆိုပြီးတော့ဆက်ပြီးတော့အားမထုတ်ဘူးဆိုလို့ရှိရင်စိတ်ကောင်းနေလဲမတိုးတက်တော့ဘူးလားစိတ်ကောင်းမတိုးတက်ဘူးဆိုလို့ရှိရင်ဉာဏ်လည်းတိုးတက်နိုင်မှာမလားတက်နိုင်ဘူးဟုတ်တယ်မလားဆက်ပြီးတော့အားထုတ်နေတော့လောဘဒေါသမောဟပြင်းပြီးတော့စိတ်ကလေးတွေတန့်ရှင်းပြီးတော့ဟုတ်တရားမှတဆင့်မူလနဘတ်ညာလေးကနေပြီးတော့နဘတ်ညာလေးဖြစ်လာတယ်တို့မလားဘူးလားတော့ညာလေးဖြစ်လာတယ်အကြောင်းနဲ့အကျိုးနဲ့ဇူတိလာတော့ဩကိုယ်ရဲ့ကယုံနာတရားကြီးကသူ့အကြောင်းနဲ့သူ့အကျိုးနဲ့ကိုအကြောင်းနဲ့ဖြစ်တာမအကြောင်းနဲ့ဖြစ်တာပဲဆိုတော့လက်မခံဘူးလားဒီလိုအကြောင်းနဲ့ဖြစ်တဲ့နေရာမှာလည်းမဆိုင်တဲ့အကြောင်းကမဆိုင်တဲ့အကျိုးလေးတွေမဖြစ်ဘူးဆင်ရဆင်ရအကြောင်းကဆင်ရဆင်ရအကျိုးလေးတွေဖြစ်နေတယ်သိမှန်တာပဲ။ဖန်ဆင်းခြင်းမရှိဘူး။ဖန်ဆင်းခြင်းကြပြီးတဲ့အကောင်လေးဆိုတာမရှိဘူးဆိုတာပေါ့လေ။သဘောပေါက်မလားဘူးလား။
အခုလောလောဆယ်အကြောင်းနဲ့အကျိုးကြီးွယ်ပြီးတော့ဖြစ်နေပုံလေးကြီးရှင်းသွားလိမ့်ဒီဟိုတော့လည်းအကြောင်းနဲ့အကျိုးရှိခဲ့မှာပဲနောက်လည်းပဲအကြောင်းနဲ့အကျိုးရှိဥမာပဲဆိုတာလက်တွေ့ကြောင်းကျိုးနှီးနွယ်ပြီးတော့ဖြစ်နေပုံပေါ်မှာဉာဏ်ရှင်းသွားပြီဆိုလို့ရှိရင်အတိတ်ကလည်းပဲဒီလိုပဲနောက်လည်းပဲဒီလိုဖြစ်ဥမာပဲဆိုတာသာလာသုံးပါးလုံးမှာယုံမတန်တဲ့ဒီရှင်းမသွားဘူးလားရှင်းသွားတယ်ဟုတ်ကဲ့လားရှင်းသွားပြီးတော့ပို့ပြီးတော့အိုင်ရမလာဘူးလားတရားတရားကငကိုအခြေခံတတ္တတရားပေါ်မှာတစ်ဖြင့်တွုံးပြေးလိုက်တယ်ဆိုတော့ဒီတော့ရှင်လေးရသလိုအတော်ကလေးပြည့်မလာဘူးလားအဲဒီမှာတိုးလာတယ်အဖြစ်တိုးလာတယ်ပြောမလားသဘောမှန်လျင်ထိုးရင်ဖွင့်နေသည်ဆိုတော့အကြောင်းနဲ့အကျိုးသဘောမှန်အကြောင်းသဘောမှန်အကျိုးသဘောမှန်လေးတွေဒီမှာသိလာတာနော်သဘောမှန်လျင်ဖွင့်နေသည်သဘောမှန်များထင်ရှားကြပြီမတွေးဝေပဲညာနဲ့တင်ဆိုဘူးမရှိတော့ဘူးမှတ်တော့မလားသိမှန်လာပဲဆိုတာတူမရှိတော့မတူဝေတဲ့ညာနဲ့သင်ပြီးပညာတတိမှမြာရောက်ပြီးကြောင်းကျိုးပြီးနယ်ပြီးတော့ဖြစ်ပုံအတေလေးတစ်ဆင့်တိုးလာတော့အာမြတ်စွာဘုရားဟောထားအကြောင်းအကျိုးဟာရှိတယ်အကြောင်းဖြစ်တဲ့ယုံနာကြောင့်အကျိုးဖြစ်တဲ့ယုံနာလို့ရှင်းနေတာငါဟိုတုန်းကမရှိခဲ့လို့မသိရဘူးအခုတော့ရှိလို့သိရတယ်ဆိုတော့ကိုယ်ပိုင်ညာလေးဖြစ်သွားတယ်မလားအဲ့ဒီကိုယ်ပိုင်ညာလေးနဲ့ရောက်ပြီးတော့အကြောင်းအကျိုးမြတ်တာရှိတယ်ဆိုတော့မှန်တယ်ဆိုတော့အတိမပြုလိုက်ဘူးလားအဲတတ္တတရားဖြစ်တော်တယ်ကောတစ်ဆင့်တက်သွားတာနော်ဒီကအတိပညာကိုယ်ပိုင်အတိပညာဒီဂရီတက်သွားတော့ဟိုကပါလေတတ္တတရားလည်းဒီဂရီတက်လာတယ်ဟုတ်လားဒီကရရင်ဟောလည်းရမှာမဒီကတက်ရင်မလို့ဝင်လည်းတက်မှာပြောမလားညာအဖြစ်ဖြစ်မှာတတ္တတရားဖြစ်ဖြစ်တယ်ဆိုတော့ကိုယ်ပိုင်အတိလေးတွေနဲ့ရှိအောင်လို့နော်ဟောဒီညာလေးရောက်သွားတယ်ညာလေးရောက်သွားတော့သက်ဝင်ကျေးနာဆုံးဖြတ်တတ်သည်တဲ့တစ်ခါတည်းဆုံးဖြတ်လိုက်တယ်နော်အဲသူ့အပေါ်များကြီးပွားကြီးပိုးပြီးတော့စိတ်ကလေးတွေကြီးလာဟုတ်ကဲ့လားမနောက်ကြည့်ပဲညာနဲ့ရှင်ဒီတတ္တတပြိမာမြာရောကြီးတဲ့ပညာဖြစ်မှာတရားဖြစ်ပညာဖြစ်မှာတရားဖြစ်ဆိုတယ်လို့မလားအဲ့လိုနီးနဲ့လက်တွေလုံငန်းကျင်နေပေါ့လေအဲပြုစုပြုထောင်ပေးလို့အခြေကညာလေးတိုးလာတာသုံးရနေပြီးတော့နံပါတ်1ဖြစ်လာဟုတ်ပါလားအဲနဘာတိကနေပြီးတော့နဘာနေပေါ်လေတစ်င့်တိုးလာတာမလားလက်ဆူကြတာမဟုတ်ယုံကြည်စွာအာယုလူညာဘုရားအထုတ်လေယုံကြည်စွာအာတိုးလူညာဘုရားအထုတ်လေသုံးညာကနေပြီးတော့တစ်င့်တက်လာတာတိုးလာတာနော်အဲ့ဒီရှိကနေပြီးတော့နှိမ့်ရှိလာတော့တယ်ဖွင့်ဖြူပြေလို့ဖြစ်မလားဘူးလားဖွင့်ဖွာလာဟုတ်လားမလားဖွင့်ဖွာလာချိုးလာတော့ယုံကြည်စွာအာချိုးလို့ညာဘုရားအထုတ်လေအဲချိုးပြီးတော့လာနောက်တော့ဉာဏ်လေးအသေးစိတ်ချင်းပြတ်သွားလို့ချင်းချိုးဝေးပြီးတော့ဝေးဆက်ဆက်ကလေးဖြစ်လာဟုတ်လားမလားအဲကိုယ်ပဲအတိညာနဲ့တက်ရောက်ပြီးတော့အတိအကျဆုံးဖြတ်သားပြီဆိုလို့ရှိရင်ကဲတစုံကြောက်ကလာပြီးတော့ပြောပါဘူးယုံနာမဟုတ်ဘူးပုဂ္ဂိုလ်တ attva ပဲဟဲ့တော့မလားအားเจ้าမဖြစ်တာပဲသာဝရဘုရားကဖန်ဆင်းတာဇမားဖန်ဆင်းတာပဲဆိုတော့လာပြီးတော့ပြောလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ပြောတဲ့နောက်လိုက်ပြီးတော့အဲ့တော့တတ္တတရားကြီးကျက်သွားပါမလားကျက်ပါဘူးကျက်ပြန်နေတော့ဘူးဟုတ်လားသူရက်စီသားရဲ့အဖြစ်ကပြောလို့ရှိရင်တော့လာပြီးတော့ချောက်သားလို့ရှိရင်တော့ဗတိနဲ့မှတရားတရားပြည့်ပြန်မရှိဘူးဒီလိုမလားသူအတိုင်းထွားနေသူပေါ့လေခိုင်သွားပြီမလားအဲ့ဒီလိုခိုင်သွားတာဘာဖြစ်လို့ကိုယ်ပိုင်တတ္တတရားရလို့မလားအဲ့ဒီကိုယ်ပိုင်တတ္တတရားရတာလည်းဘာဖြစ်လို့ကိုယ်ပိုင်အတိလေးရှိလို့မလားကိုယ်ပိုင်အတိဖြစ်ရင်ကိုယ်ပိုင်တတ္တတရားရတဲ့အခါမှာအဲ့ဒါနဲ့စပ်ပြီးတော့လာပြီးတော့သုံးစုံတယောက်ကလာပြီးတော့ဘလောက်ပဲအဲတရားတရားပြည့်အောင်ပြောပြောအဲ့ဒီနောက်မလိုက်တော့ဘူးခိုင်သွားပြီမလားညဲ့သွားပြီမလားဟိုတကယ်ခိုင်ညဲ့တယ်ဆိုတာကတော့ဟောအရိယမင်းညာပူညာရှင်းမှာခိုင်ညဲ့တာပါနော်ဒါလည်းပဲဟိုကျွတ်လဲကျွတ်သွားနေဆိုတာသူ့ထွားနေသူတော့ဒါခိုင်ညဲ့တာပါဒီလိုမလားနည်းနည်းခိုင်ညဲ့သွားတယ်သိကောင်းအဲ့တော့ယုံကြည်စွာအာခိုင်လို့ညာတရားထုတ်ပြီပေါ့နော်ယုံကြည်စွာအာညဲ့လို့ညာတရားထုတ်ပြီတကယ်တည်းဒီကြောက်ဆုံးယုံကြည်စွာအာထိုင်လို့ညာဘုရားအထုတ်လေယုံကြည်စွာအာညဲ့လို့ညာဘုရားအထုတ်လေဒါပဲဟုတ်ကဲ့လားအဲယုံကြည်စွာအာတတ္တတရားတွေ
ိမိတဏ္ဍာမှာပေါ့ဒီမရှိသေးလို့ရှိရင်ပြုစုပြုထောင်ပေးဖို့ဒီနေ့တည်းကပြုစုပြုထောင်ပေးလို့ရှိရင်တရားအားတွေကထွက်လာပြီဆိုလို့ရှိရင်ဟိုနာအတိညာအားကလည်းပဲထွက်လာပြီဟဲ့နော်အတိညာပြုအတိညာပြုပြီဆိုလို့ဒီကိုယ်ပိုင်အတိညာနဲ့တမသုံးပြနိုင်စွာရှိသွားပြီဟုတ်လားသတ္တတရားလေးသိုးလာပြီသတိညာလေးတွေတက်လာလို့ရှိရင်သတိသတ္တတရားလည်းပဲသိုးလာပြီချိုးလာပြီနော်အယုံနာပဲဒီပြဏိသရိပါအနတ္တချက်လေးတွေကနောက်ပိုင်းမှာအများကြီးရှိပါရဲ့နော်ကျိုးပြိုးဝေးဝေးနဲ့တခါတည်းဝေးဆက်ဆက်ဖြစ်လာတယ်နောက်ဆုံးအိဒါနိဗ္ဗာန်မျက်မှောက်ပြုသွားပြီဆိုလို့ရှိရင်တော့ခိုင်မခိုင်ပေါ့မျက်မှောက်မျက်ပေါ့ဟုတ်တယ်လားဒါမလို့ခွင့်ရကြီးကြီးကျယ်တော်ပြားကြီးကဥပဒနာရှုသူမှာတတ္တဖြစ်ပေါ်သည်ဆိုတော့စကားလေးတစ်လုံးနဲ့ဤမှနိကျလေးကထုတ်ပြီးတော့တမလွယ်လွယ်နဲ့မှတ်ရအောင်ဆိုပြီးတော့နှိမ့်ကြတာဟုတ်ကဲ့လားဥပဒနာရှိတယ်ဆိုဥပဒနာဉာဏ်နဲ့ဖြစ်တော့တတ္တတရားဖြစ်တာပါဒါပြောတာပေါ့ဉာဏ်ဖြစ်တော့တတ္တတရားဖြစ်တယ်ဒါပဲနော်အဲ့ဒါလေးဆိုပြီးတော့ပွဲတင်ကြဆိုဥပဒနာပြုသူမှာသတ္တဖြစ်ပေါ်သည်ဥပဒနာပြုသူမှာသတ္တဖြစ်ပေါ်သည်ဆိုအဲ့ဒီစကားမှန်ကြောင်းထောက်ခံမလားပို့ပြီးတော့ထောက်ခံတယ်ဘာလို့မလဲတရားတို့ဘောတရားတို့ဥပဒနာဉာဏ်ကြီးဖြစ်လာတဲ့အတ္တတရားဖြစ်မှာလို့မလားဒီတော့အဲ့ဒီစကားကိုကြောင်းကြောင်းပြန်လိုက်စာဥပဒနာရှိသူမှာတတ္တဖြစ်ပေါ်တယ်ဆိုတော့တတ္တတရားမရှိဘူးဘောတတ္တတုံးတယ်ဘောဟုတ်တယ်မလားအဲအိမ်မောကြနေတဲ့တတ္တတရားနဲ့ပြီးသွားမှာဘောဒီလိုမလားအပြေလာမျိုးမလားတတ္တတရားနဲ့ဖြစ်တော့ပြီးသွားမှာဟုတ်မလားအဲ့ဒီလိုမခံရတဲ့အပေါ်သာတရားနဲ့အပေါ်သာတရားရှိနေတဲ့ပုဂ္ဂိုလ်ကကနာဘာသာကြားရေးအပြောကောင်းဟောကောင်းလို့ရှိပြီးပါသွားရောဗျာဟုတ်လားခရီးရနေတဲ့ခရီးရကဆုတ်သွားရောမွတ်စလင်နဲ့တွေ့လို့ရှင်ပါလိမ့်လို့မွတ်စလင်ကဆုတ်သွားရောသေသူနဲ့တွေ့လို့ရှင်သူကနှုတ်သွားရောဟုတ်မလားရုပ်ဝါဒသမားနဲ့တွေ့လို့ရှင်ရုပ်ဝါဒသမားနှုတ်သွားရောကြောင်းကြံလို့မာကျော်ဟုတ်လားဘုရားတို့ဘုရားကြီးသာသနာအဲသာသနာကိုရှိကြတဲ့ပုဂ္ဂိုလ်ကြီးအနှုတ်ကိန်းကြီးတို့ပြနေတယ်ဟုတ်ကဲ့လားအနှုတ်ကိန်းကြီးပြနေအဲဒီတော့အနှုတ်ကိန်းဘလောက်ပဲပြပြဘယ်နည်းနဲ့ပဲလာပြီးတော့ပြပြအနှုတ်ကိန်းနဲ့မပါပဲနဲ့ဒီအပေါင်းနဲ့ပါအောင်ပေါ့လေဝိပဿနာရှိသူမှပါပြီးတော့တတ္တဖြစ်ပေါ်သည်ဆိုတဲ့အတိုင်းဝိပဿနာမရှိလို့ရှိရင်တော့တတ္တမရှိဘူးပေါ့တတ္တမမြဲဘူးမခိုင်ဘူးပေါ့ဟုတ်တယ်မလားအဲတော့ကိုယ်ပိုင်အတိညာနေဥပဒနာအတိညာဉ်ရရှိပြီးတော့တတ္တတရားဖြစ်ပေါ်ဖို့ကျွေးမြေခိုင်ကဘုရားအရေးကြီးတယ်ဟုတ်မလားအဲမရှိလို့ရှိရင်တော့မဖြစ်ဘူးပေါ့အဲကြီးကြီးကျတော်ဘုရားကြီးပေါ်လာတဲ့ဥပဒနာရှုလို့မှတတ္တဖြစ်ပေါ်သည်ဆိုတဲ့သုံးမိတ်ရဲ့ရအခုဘုရားရဲ့အလိုတော်ကြနန္ဒကြီးကျတော်ဘုရားကြီးဩဝါဒခံယူပြီးတော့ကိုယ်ရဲ့စိတ်တွေလောလောဆယ်ပေါ်တဲ့အာရုံနဲ့တက်အောင်လို့ကျွေးမြေဆိုတာရှိမှလို့ဥပဒနာဉာဏ်ရှင်ကြီးအစဉ်တိုင်းတဲ့တော့တတ္တတရားတွေရာလည်းပဲဒီကိရိတ္တအချင်းချင်းဆင်းရဲတက်ပြီးတော့နောက်ဆုံးဖြစ်ပြမစအငိမ့်တတ်ကိုအရိယာမိတ်ညာနဲ့သိမြင်ပြီးတော့ဘုရားဖြစ်ဖြစ်မပြည့်ပြင်းနေတော့တဲ့ခိုင်မြဲတဲ့တတ္တတရားတွေရရှိတဲ့ကျိုးသာပွားများအထောက်နိုင်ကြပါစေ။